မိမိအကြောင်းကိုဟာကိုထက်ပတ်ဝန်းကျင်ကပိုသိပါတယ်ဆက်လိုက်တွေနေရမရမှန်းသိတော့ကျွန်တော်ဟာ feeling ဖြစ်ခဲ့ခြင်းနဲ့ငိုချင်ရင်ငိုပြီးရေချင်ရင်ရေမယ်ဒေါသရှိသလောက်ပေါက်ကွဲခြင်းပြီးတောကရှိသလောက်အော်ဟစ်ပစ်ခြင်းနဲ့အမှန်တရားဆိုတာမကောင်းတဲ့အရာမဟုတ်ပေမဲ့ထုတ်ဖော်ပြဖို့တတိတော့လိုပါတယ်သူများထက်တော့ตาကြောင်မပြချင်ပါဘူးတို့ပေမဲ့လေကိုဟာမညံ့ဘူးလို့သိစေချင်တယ်မိမိကိုမိမိကိုယ်ွယ်စီးပူတယ်လူတစ်ဖက်သားကိုခြာနေပြီးမှအမြင့်တက်တဲ့နေရာတွေမှာနေရာမရချင်ဘူးကိုယ်ရည်ကိုယ်သွေးကိုယ်ရည်ချင်းနဲ့မှထိုက်တန်တဲ့အစစ်အတမ်းမှာလိပ်ပြတန်းတန်းနေရာရချင်တယ်ကောင်းကောင်းမကောင်းကောင်းမိမိအကြောင်းကိုဟာကိုထက်ပတ်ဝန်းကျင်ကပိုသိပါတယ်တက်စင်အောင်တော့တွဲကြမှာပေါ့ဘဝဆိုတာပါလေမသိခင်စက်ကြရုံးကန်လို့ပုံမှန်လှုပ်ရှားရခြင်းတစ်မျိုးပဲပွဲတိုင်းကြော်နေဖို့မလိုကြော်တဲ့ပွဲတိုင်းကောင်းနေဖို့လိုတယ်ဘဝဆိုတာတယောက်တည်းတိုက်ရတဲ့တိုက်ပွဲမကုံနိုင်တဲ့တင်ရိုးတွေနဲ့မဆုံးနိုင်တဲ့သင်ခန်းစာအသစ်တွေတင်ကြားပို့တာခြင်းပဲစိတ်နဲ့လူနဲ့မဲ့ယူတက်ဖို့တော့လိုတာပေါ့